ခုဆက်လက်ပြီးတော့တင်ဆက်ပေးချင်တာကတော့ကွန်မြူနတီရေးသားတဲ့စံနှုန်းဆိုတဲ့ဆောင်းပါးလေးကိုဆက်လက်ပြီးတင်ဆက်ပေးလိုပါတယ်မြန်မာပြည်မှာတက်ကစီးပွားရေးဥပိုင်ထောက်မှာတယ်တက်မှာရာထူးယူတယ်ဥပိုင်မှာလည်းဒါရိုက်တာလုပ်တယ်ကျိုးစီးပွားပြိပခရှိပါတယ်ဒါကအတိတ်တာကြီးပါဒီမိုကရေစီနိုင်ငံတွေမှာတက်ကစီးပွားရေးလုပ်လို့မရပါဘူး မြန်မာပြည်မှာကနှစ်ထောင်ရှစ်ခြေဦးနဲ့ကာထားပါတယ်မြန်မာနောင်းကဖော်ထုတ်လိုက်လို့အခွန်ညွန်ကျုံနဲ့စိတ်ကန်းညွန်ကျုံဟာဥပိုင်မှာပါနေတာတွားတွေ့ခဲ့ရပါတယ်နောက်ဆုံးသူတို့ကိုဥပိုင်ကထွက်ခိုင်းလိုက်ရပါတယ်နောက်ကြောင့်ပြန်တော့အရေးမယူခဲ့ပါဘူး အခုအန်အေဒီကရေပန်းစားသူဟာစစ်အာဏာရှင်တွေနဲ့ပတ်သက်တာခရိုနီနဲ့ပတ်သက်တာတွေမဟုတ်ပဲ အစိုးရအလုပ်လက်ခံယူပြီးအချိန်ထိကိုပိုင်နဲ့အခြားအလုပ်တွေကိုလက်ခံပြီးဒါရိုက်တာအဖြစ်အကြံပေးအဖြစ်ဆက်လုပ်နေစေဆိုတာကိုသိလိုက်ရပါတယ်သူကျွေးရှင်းမှုတွားတွေ့စဉ်မှာအစိုးရအဖွဲ့ရာထူးရယူပြီးနေပါပြီဒါဟာဒေါန်ဆန်းစုကြည်ဦးဆောင်တဲ့အစိုးရအဖွဲ့မှအထည်ကိုဖြစ်လာတာပါဒေါန်ဆန်းစုကြည်ဟာသူမအစိုးရရဲ့ပါလာသူတွေကိုအကျိုးစီးပွားပြိပခတဲ့ ပါနေရင်တော့အရေးယူမယ်လို့ထင်ပါတယ်။သူမကစီကံလိုက်နာတာကိုကြိုက်ပါတယ်။ကိုဗစ်ကာလမှာအစိုးရကအမိန့်ထုတ်ပြီးဖျားတက်တာတောင်ကြိုက်သူမဟုတ်ပါဘူး။ဒီကိစ္စကဖျားတက်တာထက်အဆက်တရာပိုအရေးကြီးတယ်ဆိုတာကိုသူမဖတ်ရင်သိမှာပါ။ဒါကြောင့်သူမကဒီလိုကိစ္စတွေကိုကြောသားရင်သားမခွဲကြပဲအရေးယူမှာပါ။အရေးမယူရင်လည်းတက်ကိုပြောရခတ်ပါလိမ့်မယ်။ ဒီနေရာမှာစာရေးသူစာဖတ်လို့တူထံကတိလိုက်ရတဲ့နိုင်ငံသားကစံနှုန်းကစာရေးသူကိုမျိုးလုံးပြူးသွားစေခဲ့ပါတယ်။သူကသူနဲ့နေတဲ့နိုင်ငံသားမှာရှယ်ယာဝယ်မလို့အကောင့်ဖွင့်ရမှာမေးတဲ့မေးခွန်းကတင့်မိသားစုဟာကုမ္ပဏီမှာရှယ်ယာဆရာခိုင်နှုန်းရှိလား။ရှယ်ယာပွဲစားကုမ္ပဏီမှာလုပ်တာလား။ရခိုင်ရဲ့ခုအစိုးရအဖွဲ့အဖွဲ့ဝင်လားဆိုတာကြေညာရတာပါ။ သူတို့ထံမှာကအကျိုးစီးပွားစံနှုန်းကမြင့်မုံမှာတက်ကိုလက်ရှိမှာဘာမှလုပ်မရသေးပေမဲ့ဒေါန်ဆန်းစုကြည်ဟာသူ့အစိုးရအဖွဲ့မှာတော့အဲ့ဒီလိုအကျိုးစီးပွားပြိပခတမားကိုမော်ရယ်ဟိုက်ဂရောင်းအင်အက်သစ်မြင့်ကြောင်းစိတ်ထဲနဲ့ကျင့်ဝတ်မြင့်ကြောင်းပြတဲ့အနေနဲ့နေရာကြီးတွေမှာမရွေးမိပါစေနဲ့လို့ဆုတောင်းလိုက်ပါတယ်ခန့်တဲ့နဲ့လက်ရှိနေရာတွေအကြံပေးနေရာတွေကတော့ အစင်ပြေနိုင်ပါလေ။ကြည့်ရှုသူအပေါင်းကိုထူပဲကျေးဇူးတင်ရှိပါတယ်။